အားလုံးပဲမင်္ဂလာပါခင်ဗျာ Horror Times မြန်မာ Channel ကနေပြည်သက်များအားလုံးကိုကြိုဆိုလိုက်ပါရစေကျွန်တော်တို့ Channel ကနေပြည်သက်ပီတာနဲ့တဲထိတ်ရင်ဖူးလျှို့ဝှက်ဆန်းကြယ်အတန်ထွတ်ဇာတ်လမ်းကောင်းများကိုပုံမှန်တင်ဆက်ပေးလည်ရရှိပါရစေခင်ဗျာကျွန်တော်တို့ရဲ့ Channel ကို Subscribe နှိပ်ပြီးတော့အားပေးခဲ့ကြပါအောင်เนาะဒီနေ့ညမှာတော့ပြည်သက်များအထွတ်စာရေးဆရာမကြီးဒကုံခင်ခင်လေးကကိုကိုလေးဆိုရယ်ကလောင်အမီခွဲနေရေးသားခဲ့တဲ့ ကျေးလက်တရေဟာတာဇလံလီတပုတ်ကိုတင်ဆက်ပြသมาပဲဖြစ်ပါတယ်ခင်ဗျာဇလံလီရဲ့နာမည်ကတော့နောက်ပိုးတစီဆိုရဲ့ဇလံလီဖြစ်ပြီးမှော်ဆရာမှတန်းဝုထုတူဘောင်းကြုံများရဲ့မှာထဲအတွင်းရေးသားခဲ့တဲ့ဇလံလီတပုတ်ဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့နောက်ပိုးတစီဆိုတဲ့ပရာလောကဇလံလီရဲ့အစအဆုံးကိုနားဆင်ခံစားကြကြပါအောင်เนาะစင်တီရွာကရွာဦးဘုံကြီးဂျောင်းနိုင်ဆရာတော့ဥပ္ပန္နီပြန်တော်မူခဲ့ဒီက ငိုးလေလောက်ကဖြစ်ပါတယ်။စောင်းလေလောက်မှာလေကစဘာတွေကိုရိတ်သိမ်းကြပြီးတော့နှွေဥပေါက်မှာရောက်ချလို၊ရွာမှာစုဖြိုးစွာနဲ့ဝေချန်းလူတန်းတုံးဆွဲနိုင်ကြတဲ့အချင်းဖြစ်ပါတယ်။တပေါင်းလမှာတရွာလုံးတအာသည်မြပြတတ်တလားအဝဝလိုနဲ့အလိုက်အထိုက်တိုက်မြိုက်လှပစွာအငိမ်ဆက်ရုတ်သေးအပြပြတို့နဲ့စီကားစွာကျင်းမာတော်မိပါ၄၅ရက်မျှသာလိုတော့ပါရဲ့။ဒါကြောင့်လဲတရွာလုံးဟာဖုံးကြီးတဲ့ရွာကြီးဆိုတဲ့စကားအတိုင်း မွေကုံလူပံတတ်ဆွမ်းသည်မြလူတန်းကြရပြိမေပွေးနေတဲ့အခါမှာတော့ဖုံးကြီးတီတော်ရွာပြောဟုဆိုရတော်မိအလားရွာမှာရှိတဲ့ယောက်ျားမိမအပြူအူအူတစ်ခုလက်မုဆိုးဘူးမုဆိုးမှာမတ်တက်ပြေးကလေးကအဆရွတ်ွား ड़ी အစုံတပြုံပြုံတခဲခဲပျော်ပွဲကြီးဆင်နှွှဲရတော်မယ်အရေးကြောင်သူီးကြွံ့ကြွဖြစ်နေကြပါတယ်အပြူတိုက်တို့ကလည်းဖုံးကြီးပြန်နီးတဲ့အတွက်ပလဲပဒီဝဲသူဝဲအယောင်တင်ချဲ့သူချဲ့တွေးစုကြီးဖော်ထားတဲ့ထောလဘက်ရွက်မျက်ခုံးမှွေစီတတို့ရဖို့အတွက် တမန်နယ်လုံးရေခတ်ပီးသူပီးစိလေးလေးပီးသူကားပီးနေဒေါ်စုကြည်ထံမှာကြုံရင်ခံကြတဲ့သူတွေမရှားပီးပြီးမှန်တနခါနဲ့အဝတ်အစားအဖျားတို့ကိုသူ့ထက်ကတအားတည်းွေဆူဆောင်းပြီးတော့ပုံကြီးပြန်ပွဲအတွက်ရရဆက်ဆက်ကြီးဝတ်စားလို့ပွဲរីအားရအောင်ကြည်ဟန်တချစ်ချစ်တစ်ခဲခဲနဲ့တဲတဲမဲမဲဖြစ်နေကြပါတယ်ရွာကာလာရသတိုက်တို့ဟာလဲတစ်နှစ်လုံးလီတဲ့မူတွေမှာပြစ်ထားခဲ့တဲ့စပင်းကိုစီကလေးများထဲ့ပြီးတော့ထိုင်ရန်ကြားမှာထိုးထားတဲ့ ဝါပီအကျိုးမှတက်ကလေးတွေကိုဖုတ်ပတ်ခါပြီးတော့ကေတာမတူမရှိကိုစီွှဲွှဲနဲ့ရှင်းပြီးရဲတဲ့သုံးမွေစီကျိုးကလေးတွေနဲစီးပြီးတော့လူပြိုလောက်ဖို့ဟန့်ပြင်နေကြပါတယ်လက်ကျည်တိအစာသာမွေစီကျိုးစာကိုခြစ်ထားတဲ့ရှက်လက်ရှိအဖြူနဲ့အစင်းကြရုတ်ကိုလဲကြိုက်ရအစင်အသွေးရေးချဲဝဲယူကြပြီးတော့ပွဲရှိမယ်လို့သတင်းရ၍လာဆန်းကဘာဘူးကလားကြီးတယောက်နိုင်အောင်နဲ့တကြက်ရှစ်ပေတန်ဘန်ကောက်လုံကြီးအတုများကိုဝဲထားပြီးတော့ကိုသာဝတ်ဆက်မှာတင်မိချုပ်သူကချုပ်ကြပါတယ် ပုံမှန်ရေဖနဲ့အစ်သက်ဆက်ဆက်ကိုဝဲတဲ့သူကလည်းဝဲအတော်အတန်လူရီလေတဲ့ဘူကေသမားတွေကတော့ဖနက်ဆုပ်ဘွားကနီးဖနက်ပြင်သမားတို့ရဲ့တကူးချောင်းပြင်သစ်ဘုဖနက်အဖြစ်ကိုရောက်ရတဲ့တကြက်ရှိပေးတဲ့ဖနက်များကိုဝဲယူထားပြီးတော့တချို့ကလည်းဘာဘာကလားကိုချိန်ညီပြရှစ်ပြားတਿੱတိပေးလို့မိမိတို့ရဲ့ဘူကေကြာရဲ့ជីကိုအစ်သက်ပြုတ်ပြင်ဖန်ဒီယံခေါင်းထိုးကအံ့နှံ့သူကအံ့နှံ့နေကြပါတယ်အသက်ကြီးအဖိုးကြီးအမေကြီးတို့ကလည်းတလားကြီးကဘဲတို့မိရှို့ဘူးလောင်တိုက်ကဘဲညာအဆရှိသဖြင့် ပြောသူကပြောကြလင့်နေနိဗ္ဗာန်ကျောင်းဧခ �यान အတွက်သက်ဆိုင်ရာတာဝန်တို့ကိုလုံပန်းပြီးတော့ပြတ်သက်ထမ်းပေကာလာသားတစုဟာလဲတိုင်းခွက်ကြနေ၍အလောင်းကစား यान စီးဝရိုက်ကြီးရရှိနေကြပါれအပြူကြီးတွေနဲ့တစ်ခုလက်မုဆိုးမတစုတို့ကမိတိဇတ်ကမင်းသမီးဟာအကကောင်းပြီးတော့မိတိရုပ်သေးကမင်းသားအလွန်ကောင်းကြောင့်အငိတ်သမီးနဲ့လူပြက်တို့အေးမှလဲဆိုမိတီကဘဲတို့ဘေညာအဆရှိသဖြင့်ဖုန်ကြီးပြန်ပွဲတော်မှာနှွှဲပြော်ရန်အားခဲနေကြပါれ ဒီလိုနဲ့လူအိုလူမင်းများနဲ့ခလီများကိုခြံလှပ်ပြီးတော့အရွေလက်ပိုင်းနေဖြစ်ကြတဲ့လူပြိုအပြိုတို့ဟာသူတထူးထက်ပူမှုရွှင်မြူးပြီးတော့ကာလာသားတွေဟာလည်းတထထအပြိုတွေဟာလည်းမှင်ပြီးတတတာနဲ့တရွရွလုံးပန်းနေကြတဲ့အချိန်မှာတေဝါလုံးမှာအပိုးအတန်ဆုံးနဲ့အစဲခံရအောင်ဖြစ်တဲ့ကာလာသားကလူပြိုကြီးမောင်ပွားစပားကြီးချိန်ကဥတာခရဲ့လေထဲမှာစပားကြီးရင်နဲ့ချီမကြောင်ကိုမျွေပြီးထိပြီးတော့တေဆုံးခဲရှားတဲ့အတွက်ရွာမှာပျော်စရာပွဲလမ်းရှိရင်သူကထိတ်ဆုံးကောင်းဆောင်လုပ်တဲ့ မောင်ပွားကိုအားလုံးကသတိရနေကြပါတယ်။မောင်ပွားကကာလာသားလေးကိုမြှောက်ပြီးပြီးတော့ကိုယ်တိုင်းနဲ့အကြီးအကျယ်ပျော်ရွှင်ပြီးထင်းရအကိုရှောက်လို့သူဖြစ်ပေမဲ့ယခုနှစ်ရွာမှာရှိတဲ့ဘုံကြီးပြန်ပွဲမှာတော့မောင်ပွားတယောက်မပါချာတာကကာလာသားတို့အတွက်လွန်စွာဟာရည်နေပါတော့တယ်။ဂုံစင်းတဲ့တော်ထေကဘဲကသတင်းကြားသိမသိဘုံကြီးပြန်ပွဲအမိသမီပြိုကလေးမခင်တီကိုလက်ဆွဲပြီးတော့ရောင်းစရာဂုံင်းနဲ့ပေါ်လာပြီးရွာသူကြီးနမဒေါ်မဲအိမ်မှာတဲခုံနေကြပါတယ်။ သောထဲဟာပြောွယ်ကြီးရွာစားတိသူမရဲ့လင်သေးဆုံးပြီးကလေးကအလုတ်ကင်ကြီးတွေပြစေးရှာတဲ့အတွက်သမီးကလေးကိုလက်ဆွဲပြီးရောင်းဝယ်ကူတန်းဆားရာကနေအယောင်းဝယ်ရှာပါငွေကြီးတွေကလည်းချက်တဲလှတဲ့အတွက်မြို့ပေါ်ထိုင်ရောက်ရတာကဈေးဥမပေါက်တဲ့နေတော်ရှိပါတယ်ဒါကြောင့်လေရွာမှာဖုံးကြီးပြန်ပွဲရှိတဲ့အကြောင်းကိုသိတာနဲ့ထိုးအချက်ကောင်းကလေးမျိုးကိုအမှတ်တမဲ့ရောင်းလိုက်ရရင်တော့အပြိုင်အဆိုင်နေမရှိလို့သူတူဦးတဲ့တင်ကျဲစွာရောင်းရမယ်လို့ဒေါ်မဲရဲ့ဆွေလုံးနဲ့ လိုက်လာခင်ချင်းဖြစ်ပါれ။သင်သည့်အတိုင်းပဲရောင်းရပြီးတော့တရွာလုံးရှိအပျိုရီဟာလက်မလည်နိုင်အောင်ဝိုင်းအောင်အားပေးလာကြပါれ။ကြွက်ကြီးကဲနဲ့ဘဲဥမျက်နှာချီတို့ဟာရွာရှိအပျိုရီဝိုင်းဝဲတဲ့အတွက်တက်တက်စင်ပြောင်ယုံမကပဲပလဲပဒီစင်ဆွေပဒီအဆရှိတာတွေဟာလဲကုံတလောက်နေနေဖြစ်ခဲ့ပါれ။ဒါကြောင့်မို့ဒေါ်တေဟာတိုက်ကောင်းတစ်ခုကိုတိုးမိနေတဲ့အတွက်ဖုံးကြီးပြန်ပွဲခင်းအတွင်မှစိုက်တဲခင်းရောက်ချင်ရန်မျိုးကိုပြန်ပြီးတော့ကုံထက်ဝယ်လူပါသေးတယ်။ သမီးပြိုကလေးကိုကြံတဲ့ကုံနေနဲ့ဒေါ်မဲအိမ်မှာထားခဲ့ပြီးတော့မြို့ကိုခਿੱတပြန်နေတဲ့အတွက်ကြောင့်အင်းရှင်ဒေါ်မဲနဲ့တကွအင်းနီးရှင်အပြူပေါ်လေးငါဦးဟာလေကုံဝဲရင်နဲ့ချစ်ခင်ရင်းနှီးပြီးမိတ်ဆွေဖြစ်သွားကြတဲ့မခင်တီအနားမှာတဝဲဝဲတလေလေနေကြပါတယ်မခင်တီအဖော်ရရန်အတွက်လည်းညာအိတ်လာနေပေးကြပါသေးတယ်မခင်တီကရောမြို့သူလေးဖြစ်တဲ့အပြင်မိခင်နဲ့လည်းအမျိုးမျိုးကိုစည်းလိုက်ရောက်နေရတဲ့အတွက်အတွေ့အမြင်များပြီးတော့အပြူအပြင်ဖီလင်းဟာခေဆက်နေလို့ ၎င်းရှိပြီးရုပ်ကလေးကိုပိုးမှုအမုံးတင်ထားတကယ်လို့ရှိပါတယ်။ယနေ့ညမှာလေရွှေဆုနဲ့ရွှေပုတို့ဟာစောစောစီစီပဲမျက်နှာမှာတနခါဖဲကြရိုက်ပြီးတော့အေဂျီနဲ့ဘွေးတို့တို့ကကြောက်ပြင်းတဲ့တနခါတော့ကိုတအားဂျုံတွေးနေကြပါတယ်။မဲညာနဲ့မဲမှုတို့ကလည်းတနခါလူကျင်တာကိုအလှဲ့မကြတည်တဲ့အတော့ငေးဆောင်လုနေကြပါတယ်။ဟဲ့ရွှေဆုရဲ့ညီမျက်နှာကြီးအမှောင်နေမြင်ရတာအေးဦးလေးတဲ့ရေလက်ဆက်မှာတနတ်မှန်တည်တဲ့ကြားမကြီးအတိုင်းမေ ဒီလိုရွှေပူကပြောတော့တောကနေပွဲကြသွားပြီးရွှေစုကလည်းမခံမဲပြန်ပြောပါတယ်အမလီကို့မျက်ချီကိုမမြင်တဲ့မိရွှေပူရဲ့ကြီးမျက်နှာလည်းမှန်ထောက်တယ်ကြည့်ပါအောင်ဘန်ပွေးကုန်းရွာထိပ်စီဒီပြက်ကြီးကတိပုတ်ခွက်ရွက်နေတဲ့ကြောင်ဘလူးမကြီးအတိုင်းပဲဒီလိုပြန်နှက်လိုက်တော့ခွက်တွိုးခွက်လန်အားလုံးကရှေမိုးကြပါတယ်ဟဲ့ကောင်မရီတနခါးလေးလူပြကြပြီးစည်ဒုံးလည်းထုံးပြီးအလကားထိုင်နေကြမဲ့အစာပြေပြောပပမက်ခင်ဒီမပြင်းရအောင်ရိမ့်ကားကြစို့လား မဲမှုကစပြီးတော့ထုတ်ထုတ်ပြောပါတယ်အေးဟုတ်တယ်ဟိကကြာစုလာလာတို့6ရောက်ဒူးပစစ်တုပ်ပြီးတော့ညင်ညင်ညာထိုင်မဲညာကတန်တိုင်ဟိဒီလိုဆူတဲ့အတွက်အလုံးဟာဦးွှင်နေကြတဲ့အားလှော်သွားပဲမဲညာကအတန်ကြောင်းဆဆာနေတိုင်ပင်ပြုတ်ပါတယ်ပြန်ပြောင်းရှွတ်ရှွတ်နေပါဇက်ဆိုင် TV တက်ရောက်တမျိုးရိမ့်ထူရေကလိုက်ကြာကတဟာဟာရယ်လိုက်ပြီးမခင်တီကလည်းအလုံးမဲပျော်ရွှင်နေခဲ့ပါတယ်ထို့အချိန်မှာရေနယ်စီမိကွဲ့ဟာ တယောက်ယောက်ကယုတ်ရဲမှုတ်လိုက်သလိုငိမ့်သွားတဲ့အတွက်အခန်းထဲမှာမှောင်ကျသွားပါလေ။ဟေးဘွေးတို့ကြီးကြီးလက်ကြီးကလည်းတယန်းလိုက်တာ။မှောင်မောင်မဲမဲထဲမှာတယောက်ကထုတ်ထုတ်ပြောတော့ဘာတူလဲမင်းညာလား။ကြီးလက်ကြီးကအေးစက်စက်နဲ့နှာကိုလာပြီးမကြည့်စားပါနဲ့။ထုတ်ထုတ်ပြောစင်မှာနောက်တယောက်ကအလိုလေးအမလီဟဲရားတယ်တော့အိမ်မှုရဲ့ဘ ೇನೆ လောက်တာတော့ဒီလိုနဲ့မှောင်နေမဲမဲထဲမှာတဟဲဟဲတူူူဖြစ်နေကြစင် မခင်တီဟာလည်းသူမရဲ့ခါးကိုတဆုံတယောက်ကကလိလိုက်တဲ့အတွက်အမလီရဲ့ဘဲနာတော့ထို့တော့လက်အော်ကယုံနေစင်မှာအေးဆက်တဲ့လက်ကြီးနှစ်ဖက်နဲ့မခင်တီကိုတအားဖက်ထားပြန်တဲ့အတွက်လွတ်ကြပါအောင်ဘသူတော့ဟဲ့အမလီရဲ့လက်အေးကြီးနဲ့လူကိုလာဖက်တယ်မခင်တီကအော်ပြောလိုက်မှာတဆုံတယောက်ကပြုတ်ချထားခြင်းခံရတဲ့အတွက်မခင်တီဟာငယ်တမ်းပေါင်းထပ်ပြီးအော်လိုက်ပါတယ်အခန်းတစ်ခုလုံးမှောင်နေပြီးတော့တယုံယုံတဝုံဝုံဖြစ်လျက်အော်သံတွေထွက်လာပါတယ်ဒါကြောင့်မို့အိမ်မှာရှိတဲ့ဒေါ်မဲက ဟဲ့ဟဲ့အခန်းထဲကဘာဖြစ်ကြတာလဲဒီလိုဆိုပြီးတော့မိကွက်ကို깟ဝင်လာမှမ ੱਖ င်သူတို့လူတစုလဲထိတ်လန့်ကြဖြစ်တာပြီးရက်ပြီးတော့တရောင်နဲ့တရောင်မေးမြန်းစီစစ်ကြပါတယ်သူမဟုတ်ရကြောင်ငါမဟုတ်ရကြောင်ပြောပြီးတော့မ ੱਖ င်တီဟာလဲအခန်းတောင်ထဲမှာရောက်နေတဲ့အတွက်ဤအမှုဟာလက်တယ်မပေါ်ပဲရှိနေပါတယ်ထို့သောရှိစဉ်မှာကြောက်ပြင်ပေါကသနခါတို့ဟာမိသူ့မှမကင်မဲလှုပ်ရှားလျက်တစုံတစ်ယောက်ကသွေးနေပြီးတကယ်တို့တွေ့မြင်ကြရပါတယ်သနခါကြီးကတပြေးပြေးထွက်လာတဲ့အတွက်ကြောင့် आलोहा အန်အုံးနေကြပြီတော့အိတ်မှူဟာပြာကြီးပြာရာနဲ့လူတွေကိုဝင်းဖက်ပြီးအမလီကိုပွားကြီးလာတာပါပဲတာကြောက်တဲ့တော့လွတ်ကြပါအောင်သူမကဒီလူអော်ပြီးတော့အချားအပြူဖော်រីကိုဝင်းဖက်တဲ့အခါ댓ទីအပြူတို့ကလည်းတခါတဲ့တုံလှုပ်ឆោចကြပြီးကြောက်အားပူကြပါတယ်မတ်ရွှေပုတို့ရဲ့ဘယ်နေဖြစ်ကြတာလဲဘယ်ကကိုပွားကြီးရောမတ်ခင်တီကထူទို့ឧចန်ចောင်းနေမီတော့ ዶ မဲကင်လာတဲ့မိကွတ်ဟာဖုတ်ခနဲញိမ်ပြီးတော့အမောင်ကြီးကြာသွားပြန်ပါတယ်ခေါ မှောင်သွားပြန်ပြီလို so so ့ကြပါဦးဒီလိုကြောက်အားလန့်အားနဲ့អော်ចាប់ពីរតាយកតែៗអលេងកောင်យកអងស្រុដូរពីរអលុយកពូនနေကြတဲ့រ្អត់អខានដំមកតាយកតែភិនីរមាក់ខិនទីហាអចောင်းแม่ជាទីထពីរចောက်លန့်နေបា៎សက်တဲ့ឡេជីណប់កាមាក់ខិនទីကိုវិមីផាត់ပြែលីတဲ့រ្អត់មាក់ខិនទីលេငេះដန်បောင်းអော်လိုက်បាឡេជីកាលេអូលីដូផេលីဖြစ်နေរលីសិនណម៉ោលូតោងសែនសាပြុលារេរ្អត់មាក់ខិនទីហាចាញ់ហើយមិនយកបេ အမောင်လေးကရ hey, ွှေဆုတို့လူစုရှိတဲ့စီကိုစွတ်တုံဝင်ချအားမှချမ်းသာရာရသွားပါလေ။ဒေါ်မဲနေတကွာယူာကအပြူတစုဟာဒီတော့မှပဲရခင်ကမေးပြောင်းနေကြတဲ့မောင်ပွားကြီးအချောင်းကိုပြန်တတိရပြီးတော့အိပ်တိပီတော့နေငန်ရပ်ကြပါလေ။ဒေါ်မဲကလည်း"ဟေ့ပွားကြီးအေးအေးနေနော်။မာကြောက်လာနောက်ချက်တာလေ။ငါသည်ကြီးတော့တိုင်လိုက်မယ်။တတော်ထတဲ့မွေဆိုးကိတ်။ဒီလူဒေါသနဲ့ကျိန်ဝဟလိုက်မှအဆွဲအလွဲကငိမ်သက်သွားပါလေ။ဒေါ်မဲလည်းမိချစ်ကိုဆမ်းပြီးတော့ရရတဲ့အခါမှာ မီငိမ့်နေတဲ့မီးခွက်ကိုထုံလိုက်မှအခန်းထဲမှာလင်းထိန်လာခဲ့ပါတယ်။ရွှေပုရုမျက်နှာကြီးဟာလည်းသွေးမရှိပဲကြောက်အားနဲ့ဖြူလျော်နေကြတာကိုတွေ့တဲ့အတွက်မက်ခင်တီကအတွေးရခက်နေပါဗာဖြစ်တာလေဒေါ်မဲရဲ့ဘာဖြစ်တာရောဂျမလက်ကလည်းဘသူကလာဆွဲမှမသိဘူးအခန်းထဲမှာလည်းဘယ်သူမှလူစိမ်းမရှိပါဘူး။ဒီလိုပြောနေစမှာမလုတ်တာလုတ်တာဒေါ်မဲရဲ့ပိုးရော်ချီထမိန်ကိုလူမမြင်ရပဲဆွဲချွတ်ထားတဲ့အတွက်ဂွင်းလုံးကျပုံရက်သားကြာသွားခဲ့တဲ့အခါမှာရေစရာကြီးတစ်ခုထတ်ပြီးဖြစ်သွားရပြန်ပါမယ်။ မခင်တီဟာထူးဆန်းတဲ့အဖြစ်အပျက်ကိုတွေ့ရတဲ့အတွက်ကြောင့်ဘာဖြစ်တာလဲဒေါ်မဲကကိုပွားကြီးဆိုတာကဘာမှလဲကျမလည်းမမြင်ရပါလားဒီလိုမေးတော့မှဒေါ်မဲကပြုံးပြီးတော ए ए ့"ကဲကဲဖះရပတို့ရှိခုပြီးအိတ်ချညီနဲ့လှပ"မခင်တီလည်းအိတ်ပြောင်းအိတ်ပါဘာမှမမှဟုတ်ဘူးမနဲ့ကြရင်ပြောပြမယ်ငါတူမာတယ်အိတ်ပြောင်းအိတ်ချဒေါ်မဲကဒီလိုဆိုပြီးထွက်သွားတဲ့အတွက်မခင်တီဟာအချိုးအချောင်းမသိရပဲလူစုတွေဝင်အိတ်တော့မဲလို့လာတဲ့အခါမှာရွှေဆူးရွှေပု အိမ်မှုအဆရှိတဲ့အဖို့တစုဟာတယောက်တစ်ယောက်အလေရောက်အောင်လူပြီးတော့တိုးနေကြတာကိုတွေ့ရပြန်ပါတယ်။ဘယ်နဲ့ဖြစ်ကြတာလဲနော်။မခင်တီကဒီလိုညီးညူမိပြီးတော့မချေမနှက်နေမယ့်၎င်းတို့ရဲ့အနှီးမှဝင်ပြီးအိတ်လိုက်ပါတယ်။ဒီလိုနဲ့ပဲမနှက်လေးနဲ့တိုင်အောင်မခင်တီကညကဖြစ်ပြတာတွေကိုမသိရတဲ့အတွက်မချေနှဲ့နိုင်သေးပဲဒေါ်မဲကိုမေးပါတယ်။ဒီတော့ဒေါ်မဲကလည်းခပ်ပြုံးပြုံးနဲ့အလကားပါဤတို့ရွာမှာဟူတလောကပွားကြီးဆိုတဲ့လူပျိုကြီးတယောက်ပိုးထီးပြီးထေသွားတယ်။ သူကမှကြွချလာလို့တစ်ခါခါဒီလိုပဲလာလာခြောက်တယ်ကြောက်စရာတော့မရှိပါဘူးဒီလောက်ပါပဲငကူကလည်းဒီပွားကြီးဆိုတာပျော်တတ်တဲ့လူကို့ကွဲ့ဒီလူစုမှာမက်ခင်တီဟာညကသူမကိုလက်အေးကြီးနဲ့ బ్లా ကက ਾਇ ယဖက်လာရမ်းလာလှုပ်သွားတာဒီကိုတွီးပြီးကြက်သီးတပြျံပြံထသွားပါတယ်ဒါဖြင့်ဂျင်မကြောက်တယ်ဒွန်မင်းရဲ့ညကြိုင်လာလျှောက်အောင်နဲ့ထင်ပါရဲ့အမေကလည်းအခုအထီးပြန်မလာသေးဘူးဒီလိုဆိုပြီးတော့တဖြည်းဖြည်းကြောက်လာတဲ့အတွက်ထူရွာကနေအမြန်ပြန်ပြေးခြင်းနဲ့စိတ်တည်ဖြစ်ပေါ်လာပါတယ် ဒီတော့ဒေါ်မဲကမခင်တီမကြောက်ရင်အထန်နဲ့အားပြီးပါလေစိတ်မပြတ်ပါနဲ့တစီလောက်များခူးဆိုင်လို့ဖယားတရားနဲ့နေဘဲတစီမှလာမချောင်းနိုင်ဘူးမကြောက်ပါနဲ့ဒီညမင်းတွေတို့ညီမလေးလည်းလာအိတ်ကြပါလိမ့်မယ်ဒီလိုပြောမှပဲမခင်တီလည်းအနည်းငယ်တတတရရပါလေညအချိန်ရောက်ရင်မခင်တီကြောက်နေတဲ့အတွက်အပျိုပေါ် ड़ी ဟာခံမြများလာအိတ်ကြပြီးတော့ညဦးမှာမခင်တီမကြောက်ရုံမကဘွေးတို့တို့တတိုက်ကကပြပြပြန်နေတဲ့အတွက်မင်းညကကဲသူပင်ပျော့ပျော့ရှိွှင်ရှိနဲ့ နောက်ဆုံးတော့အိတ်ရာကိုဝင်ကြပါလေ။မခင်တီကအပြူပေါ်ရည်ရဲ့အလေကနေမိမိအတွက်ခင်းထားတဲ့အိတ်ရာမှာဝင်ရွှဲလှဲလိုက်တဲ့အခါမှာငြိမ်မွနေတဲ့ကြောက်စိတ်ကလေးတွေနင်းနေထကြလာခဲ့ပါတယ်။ဒါကြောင့်မို့ဖရားကိုထားယူရှေ့ကိုပြီးတော့တတ္တမြတ်မှတ်တမြတ်ပရိတ်ဘာဝနာတို့ကိုရွတ်ဖတ်ပြီးမျက်စိစုံမှိတ်၍အိတ်ပါတယ်။ဒါပေမဲ့လည်းအိတ်ရည်မပြောကြောက်စိတ်ဒီတာတို့ပြေးပြေးဖြစ်ပေါ်လာပြီးတော့မျက်လုံးကလည်းခြေတက်သက်ခြေလာပါတယ်။အဖော်တွေကိုအားထားပြီးတော့အလေကြားဝင်အိတ်နေပေမဲ့ နေ့လယ်မှာထင်းခွေကြီးခမ်းမောင်းထောင်းအဆရှိတဲ့အလောက်ကျန်းနေကိုပင်ပန်းစွာလှုပ်ရတဲ့တောအပြူတိုက်ဟာမောမောပပနဲ့နှစ်နှစ်ချိုက်ချိုက်ကြီးအိမ်မောကြနေတဲ့အတွက်ကြောင့်တအိမ်လုံးတိတ်ဆိတ်ငြိမ်သက်ပြီးတရှူရှူတခေါခေါနဲ့ပြင်းထန်တဲ့ဟောက်တန်အသက်ရှူသံတွေကိုသာကြားရတဲ့အတွက်ကြောက်အားပူတိထက်ပူလာခဲ့ပါတယ်သူအခိုက်မှာပဲအိမ်ခလောက်ဆွဲအောက်ကနေကြားဘူးဆိုတဲ့ခွေးကြီးကထအူလိုက်ပြန်တဲ့အတွက်ခင်းတီဟာကောင်းတပန်းကြည့်ပြီးတော့ချက်သိန်းတွေရှေးငင်းနဲ့ထလာပြီးအဖော်တွေကိုနှိုးမဲ့ပြပါတယ် သူရှိစဉ်မှာခြေရင်းကနေ6ခန်းနဲ့တကားဖွင့်တဲ့ကိုကြားရတော့အံအားသင့်ပြီးကြိနေရင်ねကြိနေတဲ့တကားဟာတဖြည်းဖြည်းပွင့်လာပြီးတော့ရေခနဲဝင်လာတဲ့အယိတ်တခုကိုမြင်လိုက်ရပါတယ်ထိုအယိတ်ဟာမိမိထံကိုတဆက်ဆက်နဲ့လျှောက်လာပြီးထိုခြေတံကိုကြားရပြန်တဲ့အထွတ်မှင်တီကအကြောက်တေပို့ပြီးတော့မျက်လုံးများပြတယ်လို့ဖြစ်လာရတာတဆက်ဆက်တုံအောင်ကြောက်လာတဲ့အတွက်မျိုးစီကိုစုံမိတ်ထားပြီးမကြာမီမှာတင်းကျက်စွာခြုံထားတဲ့သူမရဲ့ဆောင်စားကိုခြေရင်းကနေဆွဲချင်းခံရပါတယ် ယုတ်တရတော့မျက်လုံးကိုဖွင့်ကြည့်မိတဲ့အခါမဲမဲတဲ့ရန်ကြီးတို့ကဟာတူမရဲ့ခြေရင်းမှာငုတ်တုတ်ကြီးထိုင်ပြီးတော့လက်ကြီးနဲ့ခြေထောက်ကိုဆွဲနေမှန်းသိတဲ့အတွက်မတ်ခင်တီကအလန့်ကြီးလက်ပြီးတော့အော်ခေါ်ပါတော့တယ်။ဒီလိုငယ်တဲ့အပအောင်အော်ခေါ်တဲ့အတွက်မဲမဲအကောင်ကြီးဟာကြပြကြရခင်တီရဲ့လက်ကိုဆွဲပြီးပရင်းပေါက်အနီးကိုခေါ်သွားပါတယ်။မတ်ခင်တီလည်းဟစ်အော်ရုံးကန်ရင်းပါမှန်းမသိပွာသွားရင်းနဲ့ပါဇက်ကလည်းငေးတဲ့အပအောင်အော်နေတဲ့အတွက်တအိမ်လုံးလို့ပြီးမတ်ခင်တီရှိရာကိုဝိုင်းအောင်လာကြပါတယ်။ ဒီတော့မှပဲမေမေအကောင်ကြီးကယုတ်ရရဲ့ပျောက်ကွယ်သွားပါလေ။မခင်တီလည်းအကြောက်ကြီးကြောက်တဲ့အတွက်ချွေးသီးတွေကြာပြီးတော့လက်ဖျားတွေအေးလို့မေးခိုင်နေပါလေ။ဒေါ်မဲနဲ့တကွအိမ်သားနဲ့အပြူဖို့တို့ဟာလဲခင်တီကိုဝိုင်းအောင်ပြုစုနှိမ့်နေကြတဲ့အတွက်တတိယပြီးတော့အလန်တကြားနဲ့မျက်ရည်ပေါက်ကြီးငယ်ကြတာရှိုက်ကြီးတငင်ငိုရှပါတယ်။"ကျမမနေဝတ်မှုအမေလာရင်ပြန်တော့မဲအတော်ရဲ့။အမေမလာခင်ဒီရွာမှာဘလို့လုံးနေရမလဲ"ဒီတဆေကတလောက်တော့တည်ဟန်းနေတာပယောကဆရာနဲ့နှင်းနှင်းမိကြပါ။ เจ้ามาจောက်ดาเนี่ยตียอดออกมั้ยษิดีโลโตนโตคักไกเปียวรอดอมินหาแลไม่จั่นตาเวอดอรู้เลยงัดตู่มาจောက်มาซูรู้ซอกน่ะบาเป๋นนี้เนี่ยอึเลဝင်ลาตะเลยไม่ตีบุจောက်ดาแล้วจောက်บ่ก๋วยดาใบเม้ใต้จีเลยไม่จောက်เนดีอกานว่าดีลောက်อเปญบ้ามาปูบี้ไม่หลุบผู้ลุบวะตรงว่าอยู่บ่พออโปก็ตันๆหมดตีได้ที่อ่องหนอกปูชิงอ่ะป่านี่ดาบาลิจောက်แลมี้รอเล็บปะสินลောက်อ่องเลยไม่หลุบบาผู้ฮอรีบวยดอกกูเลยลุบวะตรงก็ซะนี่จาเป๋นลิตะสิบวะยกดาตรงอะจิ๋นป่าลุ သူတေးဘီဇာကနေဝင်မိုးချုပ်ဆိုရင်ဘွေးတုပ်ပဲမှမထွန်ဝုံမူတခြားအပြူတွေလည်းဒီလိုပဲနေဝင်ယူတရောသူနဲ့မတော်တဆတိုက်ဆိုင်လို့လက်ဆွဲလိုက်ခါတုပ်လိုက်နေအင်ပနံပြောင်းတာကြာတော့လည်းမကြောက်ကြတော့ဘူးမဲညူတို့လူစုတွေကလည်းသူဆွဲပတ်တယ်ပေါ့ဒီလိုပြောတဲ့အထွန်းဘွေးတုပ်အကြီးရွှေစုအဆရှိတဲ့အပြူတစုကလည်းသူတို့ကိုချက်ဖို့ကြောင်းဒါပေမဲ့ကြောက်စရာတိတ်မကောင်းလားပဲမန်လိုက်မဲလိုက်ဆဲလိုက်လင်ညိန်သွွားတတ်ကြောင်း ਨੇ ပွာကြီးအနာဆုံးစကားတလုံးဟာ ဟဲမွေးစုတ်ကိုလို့ဆိုလိုက်ရင်အမတန်နာတတ်ကြောင်ပြောပြီးရေမိုးကြပါတယ်။ဒါကြောင့်မခင်တီလဲအတန်ငယ်တက်တာရရပြီးတော့နောက်တစ်ချိန်အကယ်၍များပွာကြီးလာလို့ရှိရင်သူ့နာလောက်တဲ့အချက်ကိုရရဆက်ဆက်ပြောဆိုလိုက်ရင်စိတ်ကူးထားပြီးတော့ဆက်လက်အိတ်ဆက်ပါတယ်။ပွာကြီးလဲနောက်ထပ်မလာတော့တဲ့အတွက်ခင်တီဟာမိုးလင်းသည့်တိုင်အောင်ချမ်းသာစွာအိတ်ဆက်ရပါတယ်။နောက်နေ့ဒီမှာလဲခင်တီဟာရှေးနီအတိုင်းပဲနောက်နေ့ဒီမှာလဲခင်တီဟာရှေးနီအတိုင်းပဲပွာကြီးရောက်လာလို့ရှိရင်အရင်လိုမကြောက်တော့ပဲ ဟဲ့မွေစုကైငါလာမနှောက်ရှဲနေသွားဒီလိုအောင်ငေါ့လို့တဲ့အခါမှာပွာကြီးဆိုတဲ့တစီကတခါထဲငြိမ်သွားပါလေဒါကြောင့်မို့ခင်တီကအီကာတာတလက်ဟာပွာကြီးတစီကိုကာကွယ်เสียရလက်နဲ့တစ်ခုကဲသို့ဖြစ်နေတဲ့အတွက်အလွန်နေရာကြားလာပါလေဒါကြောင့်မို့သူမဟာကြောက်စိတ်မှရှိတော့ပဲတယောက်ထဲအောင်အိမ်မုန်ရဲ့အချိန်ကြီးကိုယောက်လာခဲပါလေပွာကြီးဟာအရင်ကတော့တခြားအပြူរីကိုကြီစားဆနောက်ပေမဲ့လေခင်တီရွာကိုယောက်တဲ့အချိန်ကစလို့တခြားအပြူរីကိုလုံးဝမကြီစားရုံမက သူတို့တဘာ wa တမိ이사ထားကြတာကိုလည်းမနှောက်ရှက်ပဲခင်တီတယောက်ကသာဆွဲဆွဲလဲလဲအကြည်စားတယန်းလိုနေပါတယ်။တကြီးသားအော်လူကလည်းခင်တီရွာကိုရောက်လာတဲ့ကအချိုက်ကြီးကြိုက်ပြီးတော့မေတ္တာဆက်ရန်အကွက်ကိုချောင်းလျက်ရှိနေမှာ။ဒေါ်မဲရဲ့အိမ်ရှိမှာနေ့စဉ်လူလုံပြပြီးတော့ဖုံးကြီးပြန်ป่วยမှာ၂ရက်ထဲစကားလိုက်ပြောရန်တိတ်တဆိတ်ကြံစီထားသူဖြစ်ပါတယ်။ဖုံးကြီးပြန်ป่วยချင်းပါရန်က၂ရက်မြတာလူပါတော့တယ်။ရွာထိတ်ကြောင်းအနီးလေခွင်းထဲမှာရုပ်သေးစဉ်ဇက်ခုံညှိခုံများဆောက်လုပ်ပြီးပြီဖြစ်ပါတယ်။ လောင်းတိုက်နဲ့တလားကြီးတလားငယ်စတဲ့ပုံကြီးပြန်တဲ့ဆက်ဆိုင်ရာတို့မှလည်းတူပြင်းပြီးစီးနေပြီဖြစ်ပါတယ်။စက်သူကြီးဆက်ကတ်သမားတို့လည်းเบစီကကြား ದಿ မတိ။ပင်တန်ကလေးတိမ့်တိမ့်နဲ့ယခုကကြိုတင်ပြီးတော့ငွေယူကိန်းဖွင့်နေကြပြီဖြစ်ပါတယ်။ရဟတ်နဲ့လာသူမှလည်းမောင်းကလေးတတူတူနဲ့တဘဲနှပြပိုက်စိတ်တိုက်ပြီးတော့ယူလာပြီးဖြစ်ပါတယ်။ကိုွန်ရတဲ့နဲ့ချစ်စုတီစီးပြဘူပေါင်းရောက်တဲ့ကလာများလည်းဖွားကနေပေါ်လာပြီးဖြစ်ပါတယ်။ကုဟာမတ်ရဲ့လက်ဖေးဆိုင်ကလည်းမြန်မြန်ကြီးဖွင့်လို့နေပါတော့တယ်။ တော်နှစ်ကြီးကလည်းဘူဒီကြုံဆိုင်ထွက်ရန်အတွက်ထမ်းလက်ယာယီတဲကလေးထိုးပြီးပြီဖြစ်ပါတယ်။ဒေါ်သီလာကလည်းအားကြမကန်သင်္ဘောသည်လက်တုပ်ยาวရန်ပကံပြားတွေလဲပြီးငှားလို့နေပါတယ်။ဒေါ်မီယောက်ျာဥထွားကလည်းအမေသာဟင်းနဲ့ပလာတာဆိုင်တဲခင်းရန်ဆိုပြီးတန်တဲဦးနဲ့ကလထိုင်အချိုးတွေလိုက်ရှာနေပြီးဖြစ်ပါတော့တယ်။တကြဝလုံးမှရှိတဲ့ကလေးလူကြီးစသည်တို့ဟာသွေးကြွားကြွားဖြစ်နေပြီးတော့យွာပြန်ထွက်လိုက်យွာသေးဝင်လိုက်နဲ့အလကားနေရင်တက်တုပ်ရိုက်လို့နေပါတယ်။ တော်ထဲကအယောင်းဝဲသွက်နေတဲ့အတွက်အတော်ဆိတ်လက်ပျော်ရွှင်နေပြီးသမိခင်တီဟာလည်းပြွေရည်သူတို့ကဘာวะအပြူဖို့တိုက်နဲ့ပျော်ပျော်ကြီးပွဲကြီးလိုက်မိဟုအာခဲပြီးတော့ပွာကြီးမချမချရောက်လာနှောက်ရှက်တာကိုရောသတိမထားနိုင်အောင်ဖြစ်လို့နေပါလေဒီလိုနဲ့ပဲဂျားနှစ်ယောက်ကလှင်မြန်းစွာလုံမြောက်ပြီးဘုံကြီးပြန်ပွဲနေကြီးကိုဆက်စိုင်မြမြိုက်ရောက်ရှိလာပါတော့တယ်လောင်တိုက်တလားပြတ်သက်များနဲ့အသီးသီးပြင်ဆင်ပြီးကို့ဆိုင်ရာမန်တပ်များကလည်းထမင်းနဲ့လက်ဖက်သုပ်ချင်းတို့ စည်းလေးစားတဲ့အကျွေးမွေးတွေနဲ့တင့်ရတင့်ရအဲ့ခံနေကြပြီဖြစ်ပါတယ်။အလှဲ့ကျတိုင်းကွန်းနေပြီတော့အလောင်းကစားသူပြတ်သက်ထံကာလာသားတို့ဟာလဲချွေးတ滴滴နဲ့နေပူကြီးမှာမောကြီးပန်းကြီးပျော်ကြီးပျော်ကာသူ့ထက်ငါသာအောင်နှွေးကောင်းကောင်းမှာသူးမွေးမှာဖလာပတ်သူကပတ်၍ရှက်အင်ကြီးမှာပါပဲဗလာဘုတ်ကလက်ပြားမှာရှက်ကြဲသည့်အစားစီရွှဲနေတဲ့စပင်းမှာစီးတဲ့ပန်းရောင်စည်းချိုးမှာအနေငယ်ယူပြီးရှက်ကြဲသည့်လှုပ်စီသူစီးနဲ့စတိုင်ထုပ်လို့နေကြပါတယ် ခင်တီကအဖော်រីကိုလှပအောင်ဖီလင်းပြင်ဆင်ပေးတဲ့အတွက်တောသူကလေးတွေကအချားအရော်ကလာတဲ့အပျိုရီထက်ကိုပိုပြီးကြည်ကောင်းရှုကောင်းဖြစ်နေပါတယ်။အစင်အပြင်းမြို့ဆန်နေပေမဲ့ခင်တီကတော့စူရတီလုံးကြီးတစ်ပတ်ရည်လေးနဲ့ပင်မင်းပီးပြီးပိုးညွန့်အင်ကြီးကလေးကိုပို့လို့မျက်နှာမှလည်းသနအခားကလေးအနေငယ်များတာလိမ့်ထားပါတယ်။သူကဲ့သို့ကပုတ်ကလေးကပင်အလိုလိုယင်ပြီးတော့ချစ်ချင်စပွဲဖြစ်နေတဲ့အတွက်ဖုန်ကြီးပြန်လာကြတဲ့ကာလာသားတို့ဟာခင်တီကိုငေးမကြည့်ပဲမနေနိုင်အောင်ရှိနေပါတော့တယ်။ ဒီလိုနဲ့တနေ့လုံးပြတဲ့အတီးသူတို့ကတလှည့်စီအလောင်းတင်ရေကစားခြင်း၊တန်ချဲ့နဲ့တမျိုး၊တူပန်နဲ့တသွဲ၊အရက်ရင်ဥွှရွေရူအကာစသည်တို့မှလည်း manned အတီးသူနဲ့ပုံကြီးပြန်ပွဲခင်းအတွင်ဆိုင်းတန်ခြင်းမစဲအောင်တီးမှုတ်ကခုန်နေကြရကနေတပြေးပြေးမှောင်စပြုတ်လာတော့ပြတဲ့ကစားသူတို့ရဲ့အလုပ်ပီးစည်းတဲ့အတွက်အတီးမှုတ်တန်များရက်ဆဲသွားပါတယ်။ယဟကမောင်းတန်စက်တူရီဆက်ကက်ကပင်တန်ဒီပေါ်ထွက်လာပြီးတော့နေကင်းကအတီးအကတွေနောက်တကောက်ကောက်လိုက်နေတဲ့ခလေးတွေဟာ ရဟန်းနဲ့ဆက်ကန်နာမှာရှင်ဉံလိုနေပါပြီ။မန်းနန်းနဲ့မဲလေးဆိုင်၊လက်ဖက်ရည်ဆိုင်၊ဆက်ခုံအငိမ့်ခုံတို့မှာလည်းဓာမီတွေဝင်းထိန်လာပါတယ်။တောင်ဘက်ကလေငွင်းတွေမှာတော့မန္တလေးက ng ားလာတဲ့ဥပစာကျော်ရုပ်သေးစင်ကလည်းဘီတိဘီတိနဲ့လူခေါ်ဆပြုလျက်အနောက်ဘက်ကជីရွှေជីငွေဆက်ကလည်းပတ်မကြီးနဲ့လုကျုပ်တို့ပဲလာကြပါအောင်လို့အော်ခေါ်နေပါတယ်။မြောက်ဘက်ကအောပါတောင်းအငိမ့်ကလည်းက라운တီးပြီးတော့တွက်တွက်ကြီးစီတူနဲ့လုနေပါတယ် ပြိတ္တာတို့ဟာလည်းစားကြတော့ကြအဖမ်းပြေးနေကြပြီးပွဲရှိရာကိုမသွားကြသေးဘဲခလေးအချို့သာပွဲလေကခင်းထားတဲ့ဖြားဒီပေါ်မှာဘိုးဝင်လုပြီးတော့ကစားနေကြပါတယ်။ယွာရဲ့ဖုန်ကြီးရဲ့ဒကာရင်ចောင်းဒကာမုဆိုးဘူးဥဖြိုးကလည်းထူဖုန်ကြီးပြန်ကိစ္စမှာဆရာဒကာရင်ဖြစ်သည့်အတိုင်းပဲတိုင်တိုင်ဝိုင်းဝိုင်းအဲ့ခံမန်းနေဂျီထိုးပြီးတော့ထုံညအတွက်လည်းမန်းနေတဲ့မှာဖုန်ကြီးအလောင်းကိုအေးရင်ကျူဘူးစပယ်ရှယ်ငှားလာတဲ့ငိုချင်းတဲ့အပြင်အငိတ်နှစ်မှာပါလာတဲ့လူပြက်ကိုသင်္ခါကိုလေ ပြောင်ငူချင်းအဖြစ်နဲ့အငူခိုင်းတော့ပွဲတွေကလည်းမထွက်ခင်အချိန်ဖြစ်လို့မန်းတက်ရှိကလူတွေတအုံအုံနဲ့မန်းတက်ထဲမှာလည်းဧည့်သည်တွေတုံယုံယုံရွာရှိအပြူတွေနဲ့ခင်တီတို့ကလည်းမန်းတက်အတွင်မှာလူပြက်ကိုသင်္ခါရဲ့ရေပွဲငူချင်းကိုတပြုံပြုံနားထောင်နေကြပါတယ်။ပြိသက်တို့ကလည်းသင်္ခါရဲ့ငူချင်းများကိုတဝါဝါနဲ့နားထောင်ရင်းပျော်ကြနေကြပါတယ်။မဲလေးဆိုင်နဲ့လေတနတ်ဝိုင်းမှန်ထောင်ကုန်လူတွေမှလည်းရွာရှိကာလာသားများခဲ၍နေပါတယ်။ဘွီးတုပ်အေဂျီရွှေစုမဲညူအစရှိတဲ့ အပူတင်းဟာလဲမန်းနဲ့အတွင်အောင်ရတာကညောင်းလာတဲ့အတွင်ပွဲစီတဲ့လျှောက်ရင်နဲ့နောက်ဖေးနောက်ပီထွက်ကြရင်ခင်တီကိုလက်တို့ပြီးတော့အပြင်ထွက်လာကြပါတယ်။မခင်တီဘယ်ပွဲကြည့်မလဲ။ကျမတို့တော့ရုပ်သီးနဲ့ကြည့်ခြင်းဆက်လဲလက်မလှ่นနိုင်အငိမ့်လည်းမပြည့်ရနိုင်ဖြစ်နေတာပဲ။ဒီနောက်တော့သူမတို့လည်းမှောင်ရိပ်ထဲမှာအတူရှိတယ်။ကျင်ကြီးကျင်ငယ်ကိစ္စများကိုပြုတ်လောက်ကြရင်စကားပြောနေကြတဲ့အခါမှာမခင်တီဟာလဲ၎င်းတို့ခဲ့သူပဲပြောရွှေနေသူဖြစ်တဲ့အတွင် ဒါပါခဲ့လို့လေအငိမ့်ဥပထမကြည့်အငိမ့်သိမ့်တဲ့အချိန်နဲ့ရုပ်သေးနဲ့ဇက်ကမင်းသားမင်းသမီးနှစ်ပါးသာထွက်มาအန်ကြပဲလီဇာပွဲတလှည့်ရုပ်သေးတလှည့်ဟูกူးတီးကူကြည့်ကြတာပေါ့ဒီလိုတိုင်းမနေကြစင်မှာခင်တီကိုဘုန်းကြီးပြန်ပွဲမှာအယားနှူးမယ်လို့အစာရေးကအကြံပြုထားတဲ့တကြည်သားအော်လူဟာခင်တီရဲ့အတွာလာကိုအစင်ချောင်းနေတဲ့အချိန်အမောင်ကလည်းနေရုပ်တရက်ပေါ်လာပါတယ်အမဲဘွေးတို့တို့လူစုပါလားဒီနေရာလာပြီးဘာများတိုင်းမနေကြလဲ อ๋ออโลลีนี่แมคคินทีแหละตูรู้ได้ป่ะล่ะกูดีโลเยชงปาชงอยอตวินเปาะไล่ได้แต่ว่าบวยดุจีก็เลยช่าขั้วตั้วๆผิดตามุอ๋อกูออลูจีป่ะล่ะจั้วดุปวยจีโบต่ายเมินฤจ่าหาอะไหนอูอะยินจีมะลุยุบเต๊เนแซดต่อ2ป้าตั้วมาตะแห่ซีกูจีจ่าเมเอ้ท่าบ่าวกูมาตริยาเดจั้วดุลูไตก็อะเหมยตาเบเนียก็จี้ยามะลิอะยีแพ้รูคินท่าเดพยาแหละดีลูไตเนแซ่มะมะโหปูอะหล่าอะปะตั้วไสกูณีจ่านะเนปวยจีโบพยาคินยามะไม่ณี သူတို့ပြောပါတယ်။ဒီတော့အော်လူကသူ့အတွက်အကွက်ဝင်ပြီဆိုပြီးတော့အိုးဖြာအတွက်မပူချာနဲ့အဆငါ့ကိုမပြောဘဲကိုစိုးပေတို့လူတိုက်တောင်တင်ထားလိုက်သေးတယ်။ဒါပေမဲ့ငါ့ကလေးကအကြေကြီးပါ။တွားတော့ရုပ်သေးစဉ်အရှိတ်နားမှာစိုးပေတို့သားအဖာကြည့်နေတဲ့ကဒင်ကြီးရှိတယ်။ငါကနည်းနည်းဖယ်ပြီးပါလို့ပြောတယ်လို့တွားပြောကြည့်။ဘွေးတို့တွားလိုက်လေ။ရွှေဆုနဲ့ရွှေပုတို့လည်းအဖေါ်လိုက်သွား။ជីရွှေဂျင်းွေဇက်ခုံရှိတဲ့နေရာကျောသေးကြောပီးပြီးတော့ဝါကုတ်ပြကြီးတခုငါခင်းထားတယ်။ဒေါ်လေးမယ်တို့ကိုနည်းနည်းဖယ်ပြီးပါလို့အကြီးတွားပြော။ မေညိုနဲ့မယ်အီလည်းလိုက်သွားလေမေညာနဲ့အိမ်မှုလည်းလိုက်သွားလူနေရင်ပွဲခင်းတဲ့အုံးမြုံဝင်မွတ်မယ်ရှိလိမ့်မယ်နင်တို့လာကြည့်မဲ့ကြောင့်စောစောစီးပြောတော့မှဒါမှမဟုတ်တို့ကလည်းမိတ်အများသားလီဒီလိုပြောတဲ့အတွက်အားလုံးဟာပွဲကြည့်ချင်းစောကြောင့်အော်လူပေးတဲ့ဩဇာကိုနာခံပြီးဆိုင်ရဆိုင်ရလူတွဲပြီးတော့ဇက်ပွဲစီတို့တချို့ရုပ်သေးစီတို့တချို့ထွက်သွားတဲ့အထွတ်ခင်တီရဲ့အနာမှာတော့မယ်ရှိလို့ခေါ်တဲ့73နှစ်အရွယ်ဆိုင်ရင်စတောက်နဲ့သူငယ်မာလေးတစ်ယောက်ကကြံ့မာတယ် ခင်တီကလည်းအနှဲငယ်ခြေလှမ်းပြင်တော့អော်လူကအေးခဲတိတာမို့ဩမခင်တီဒီကပဲဆောက်ပါသူတို့ခုပဲပြောပြီးပြန်လာကြမှာပေါ့ဒါမှမကြောက်စရာမရှိဘူးကျုပ်တည်းရောက်လုံးဆောက်နေတာပဲဒီလူပြောတဲ့အတွက်ခင်တီကသွားမလို့ခြေလှမ်းကိုပြန်ရက်ပြီးတော့ဩဟုတ်ကဲ့မကြ่ายရင်လည်းဆောက်တာပေါ့ဒီလူပြောတဲ့အခါអော်လူကလည်းအချက်ကောင်းဝင်ပြီးဆိုပြီးတော့ဩဒါနဲ့မခင်တီပလတာနဲ့အမင်းသားဟင်စားမလားဥထွားလောက်ရောက်လာလေမြို့သူဆိုတော့မြို့ကအစာမကြိုက်မှာဟဲ့မယ်ရှိ တော်ဝေဇန်မခင့်တီကိုကျွေးရအောင်နေလဲကြိုက်တော်ဝေစားခဲ့ဒီလိုပြောပြီးတော့ပတ်စံငါမှုကိုမယ်ရှိလက်ထဲကိုထည့်လိုက်တော့မယ်ရှိဆိုတဲ့ခလေးစိတ်မကုန်သေးတဲ့ခလေးမလေးကမုတ်ဖို့ရတော့များစွာဝမ်းသာအားရပြီးခင့်တီကိုလည်းကျွေးကျင်တဲ့စေတနာเจ้าသွားမင်းအ мян တော်ဝေပြီပြင်လာမင်းထို့သူပြောပါတယ်ဒီတော့မခင့်တီကနေပါစေမဝဲပါနဲ့ကျွန်မအခုပဲထမင်းစားထားတယ်ဒီလိုအခါကညင်းပယ်နေတာကိုမကြပါပဲမယ်ရှိတယောက်ကတော့ဥထွားရဲ့ပလာတာဆိုင်နာကိုယောက်သွားပြီးဖြစ်ပါတယ် အမှန်ပါပါနဲ့ဗျကျုပ်ကစည်တနာကောင်းပါမခင်တီအတွက်ဆိုရင်အများကြီးကယူဆိုင်ဆောင်ရွက်ချင်ပါတယ်ဒီပါယောက်ဆားတွေကခေါ်ခြင်းပြောခြင်းတာမခင်တီကအဖက်မလုလို့တာပေါ့ခုတော့အခန့်အသင့်တွေ့နေလို့ရင်ဖွင့်ရတော့မင်းဗျဒီလိုဆိုတော့ခင်တီကပြုံးပြီးတော့အဖက်မလုတာတော့မဟုတ်ပါဘူးရှင်လူစိမ့်ဆိုတော့လေပြုံးကနေလက်လိုက်ရရမလုရဲဘူးခုလိုစကားသမီးပြောဖို့သွားရင်တော့လေခေါ်ပြောဖို့ကမခက်ပါဘူးသူမကရိုးရိုးပဲပြန်ပြောပေးမိတယ် ออลูก็တော့อดีตภัยดิကိုอมยาจีด้วยอยู่บ่าเดเฮ้คุโลมัคเขนทิตีตบอตียาดาวนตาบ่าเดเปียดีโลมาแลเปลยเสียอยากชีดากูเปลยเยซวยชีดอมะเปาะจุกกะอเจ้าไม่ตียาได้เกยเปลยมามะเยโลดีเฉิงที่อองซวยနေมีดาเวคุโลมัคเขนทิไสกะเปลยมามะแคยยินจองตียาดอเลเปลยเสียอะลิตะคุเวเปลยไลเมโลจนไสกู้เดดีโลเฉิงนะจองโลงาปุกกาเนญะนามะชูมะฉินลุกณีรอมัคเขนทิกะโยโยถินมี โอ้ပြောစရာကိစ္စရှိရင်ပြောပါလားဘာကိစ္စလဲဒီလိုမိပါ रे ออลူးကမယိုးမယောဖြစ်လာပြီတော့ပြောဆိုလဲပြောပါမယ်ဗျာကျောက်ဟာဒီရွာကတည်ရှိတာပါလဲအေက35အေက96ရှင်ဖောင်းဝတ်ရောင်မြင်းမကြီးတာအမိအမိဝတ်တဲ့ရွှေကကြီးအစိတ်သားရှိပါတယ်ဒါကြောင့်သူကစကားထိမြေဗျာเนาะမခင်တီကအဲ့ဒါကြောင့်ဘာဖြစ်တလဲရှင်ထို့သူထောက်ခံပြီးပြောလိုက်တဲ့အတွက်ออลူးကလဲအဲအဲ့ဒါကြောင့် နဖူးစာရွာလဲဆိုတဲ့အတိုင်းမခင်တိဒီရွာရောက်လာလို့မြင်မြင်ချင်းပဲဟိုဘဝကချပူတဲ့ရေစက်ချက်လာတော့မသိဘူးတိတ်ကြိုက်နေပါ रे ဗျာဒီတော့မခင်တိရာလဲမြက်စွာဖရာမျက်နှာထောက်ထားပြီးတော့မျက်ကုတ်ပြန်ကြိုက်စေခြင်းပါတယ်မခင်တိရာကြိုက်မဲ့ဆိုရင်နတ်ပြန်အမိပူဇာပြီးတော့ပစ္စည်းတွေ ਨੇ တင်တော့ပါမယ်ဗျာဒီလိုအထစ်ထစ်နဲ့ပြောနေတော့မခင်တိကစိတ်ဆုရမှာထက်ရဲကျင်လာတဲ့အတွေ့အကြုံကိုဘာမှပြန်မပြောဘဲပြုံးရုံပြုံးနေတဲ့အခါမှာအော်လူကတော့အတက်ပြီး ငါပြောတာဆုံးလိပြီလို့သဘောရရသွားပါတယ်။ပင်းနဲ့လေတီတီရဲ့ကြိုက်ကဲမဟုတ်လား။အဲ့ဒီလိုပြုံးနေတဲ့မျက်နှာလေးကလေ။ဒီလိုဆက်ဖြီးဖြီးနဲ့မခင်တီအနည်းကိုတိုးကတ်လာပြီးလက်တစ်ဖက်ကိုရုတ်တရက်လှမ်းဆွဲလိုက်တဲ့အခါမှာမခင်တီကလက်ကိုရုပ်ပြီးတော့ရဲတင်းလှတဲ့အော်လူကိုအန်အားတင်းစွာဆိုက်ကြည့်နေစဉ်မှာအော်လူဟာဘလို့ဖြစ်တယ်မသိ။ရုတ်တရက်မျက်လုံးကြီးပြူးကာရှာထွက်ပြီးတော့ဝူဝါဝူဝါနဲ့ဖြစ်ပြီးလဲတော့တဲ့အထွတ်ခင်တီလဲကြောက်အာလန့်အာနဲ့အမလီလို online တဲ့အခါ မဲရှိလေပလာတာတူကြီးကင်ပြီးပြန်ရောက်လာတဲ့အချိန်မြေပေါ်မှာလူးလိမ့်နေတဲ့ဩလူးကိုတွေ့ပါတယ်။လာကြပါအုံးလာကြပါအုံး။ကိုဩလူးဘာဖြစ်မှန်းမသိဘူး။ဩလူးလည်းလဲမျိုးကိုတစုံတစ်ယောက်ကညှစ်ထားသလိုဝူဘာဝူဘာနဲ့မပီမသနဲ့ကြောက်ပါပြီဗျ။လူမဲကြီးလုံကြမအောင်။ဒီလိုအောင်ရင်လည်းလူးလိမ့်ရုံးကန်နေရ။လူတွေလည်းတယုံယုံတအုံအုံဖြစ်ပြီးတော့အချို့ကလည်းပြေးလာပြီး"ဟေ့ဘာဖြစ်တာလဲ။လူရိုက်ခံရတာလား။တယောက်ကဆာအယောက်တည်းဟာဟောင်းဘာဟောင်းဘာပြောနေကြစင်မှာ" အော်လူလေလူလိတ်နေရကနေငိန်တက်ပြီးအသက်ထွက်သွားရှာပါတယ်လူတွေဟာဣရင်မှပဲယွယွရွရဖြစ်ကြပြီးတိပီတိပီတကြီးသားအော်လူလူရိုက်ခံရလို့တိပီတယောက်တကုံးပြောကြတဲ့အခါမှာပွဲကျက်ရင်ပလေးဌာနမှာအထူးလာရောက်ဆောင်းရှောက်ရတဲ့ပလေးအရှရှိတွေဟာလည်းဖြစ်ပွားတဲ့နေရကိုရောက်လာကြပါတယ်ဘသူရိုက်တာလဲရိုက်တာကိုဘသူမြင်လဲအဆရှိတဲ့ပြင်ပလေးဝတ်တရားအတိုင်းတရခံကိုဖမ်းရင်မေးမြန်းစစ်ဆေးတဲ့အခါမှာ အော်လူရဲ့ဖြစ်ဖြစ်ပုံကိုအလုံးစုံမိသူမှမပြောနိုင်တဲ့အတွက်အထက်ထက်စစ်တဲ့အခါမှာတော့နောက်ဆုံးမှအော်လူအင်းဒီမှာခင်တီနဲ့မယ်ရှိတို့ရှိကြအောင်ပေါ်လာပါတယ်အမှုစစ်မဲ့ရာဇဝတ်အုပ်ကလေးကသဲလွန်စရရလာတဲ့အတွက်အဲ့ဒီမခင်တီနဲ့မယ်ရှိဆိုတာဘယ်မှာလဲအော်လူဘလိုဖြစ်တယ်ဆိုတာတို့မြင်မှာပေါ့ဒီလိုဆိုတဲ့အတွက်အမ ్యా ကရှေ့ကိုထိုးပြလိုက်တော့မခင်တီဆိုတာ तू ပါပဲဒီလိုပြောကြတဲ့အတွင်ရာဇဝတ်အုပ်ကလေးဟာခင်တီကိုကြည့်ပြီးတော့အံ့အားအသင့်ကြီးတင့်နေပါတယ် ခင်တီကလည်းရာစိုးအုပ်ကလေးကိုကြီပြီးတော့ငေးမောနေပါတယ်တ ితి ပါလားဘေး ਨੇ ကျောင်းဒီရောက်လာတာလေတ ితి ရဲ့ဒီလိုမေးလိုက်มาခင်တီကလည်းတတိယပြီអော်ကိုကိုသိန်းဒီရောက်နေတာလားတ ితి ကဈေးရောက်လိုက်လာတာရွှေဆက်တော်ဖះရပွဲရပြန်တော့ကိုကိုနေပြောင်းသွားလို့မ追လိုက်ရတော့ဘူးဒီလိုပြောมาရာစိုးအုပ်ကလေးကလည်းကိုကိုလည်းတ ితి တို့မရှိတာနဲ့မှမှာခဲ့ရဘူးခုမှมาတဲលဲဒီရွာထဲကတကြီးနမတော်မဲအိမ်มาတဲတယ်ကိုကိုလာအောင်လီ โอ้ลามาบ่ใบนี้เล่มเลยดีลูอเปญหลั่นสกาก้าวနေကြတဲ့အတွက်အမှုအကြောင်းတို့တော့မမေးနိုင်မဖြစ်နေကြပါတယ်။အော်ဒါแท้ပြောစမ်းမအောင်တီတီရဲ့ဒီလူဘူးဘူးရိုက်သွားတယ်လေ။ဒီလူမိမခင်တီလဲတတိရပြီတော့။โอ้ဘူးဘူးမမရိုက်ပါဘူး။ကိုអော်လူอ่ะពွဲជីបុနေយ៉ាងពីមဲဆိုလူတီတီတို့អផលរីနေយ៉ាងအတွက်ကိုទွားပြောနေយ៉ាងដែរ។មេရှိရဲ့တီတီရဲ့ကိုអော်လူရဲ့ဒီណាมาសោកနေវិញနေសកាပြောវិញကိုអော်လူอ่ะយុត្តិရဲ့ mention ကြီးពីပြီးတော့សាច់ញင်សាច់ញင်နေတက်들ुဖြစ်တယ်။ပြီးတော့ទីသွားတာပဲ။ ကျမလည်းမျောငနေဆိုတော့လိုင်းအွန်လိုက်မိရယ်ဒီလိုပြောတဲ့အ དྲ ွတ်ထူအမှုဟာပလေးအေးမပိုင်မဲအေးသွားပြီးတော့အော်လူတေးရခြင်းဟာရုတ်တရက်လေတင်တုံးဖျက်၍လကောင်းတစုံတစ်ခုတော့ရောကောင်၎င်းလကောင်းတေးသုံးသည်ဟုဆုံးဖြတ်ပြီးအလောင်းကိုဆိုင်ရဆွေမြို့မိပါတို့ထံအပ်လိုက်ပါတယ်ဝိုင်းအောင်နေတဲ့လူစုကလည်းရှဲသွားခဲ့ပါတယ်ထိုညအဖို့တော့ပွဲဟာစီကားမျက်စီကားနေပင်မဲအော်လူ ਨੇ နှီးဆက်တဲ့ဆွေမြို့တာခြင်းတစုတို့ဟာရုတ်တရက်တေးသုံးရတဲ့အော်လူအွတ်ညညဆက်လက်နေရှိနေကြပြီးတော့ ခင်တီတို so pepper, trips, ့ဟာလည်းများစွာမပျော်ရွှင်နိုင်ပေတစ်ချက်တစ်ချက်မှာအော်လူးအတွက်စိတ်မကောင်းဖြစ်ကြရပါတယ်။ຢາဆုပ်အုတ်ကလေးမောင်မဘသိန်းကလည်းခင်တီတို့ကိုစောင့်ရှောက်ပြီးတော့အနီးမှလာ၍ပွဲကြည့်လေ့ရှိပါတယ်။ဘုန်းကြီးပြန်ကိစ္စလည်းပြီးစီးသွားပြီဖြစ်ပါတယ်။ရွာရှိသူတွေဟာလည်းပြင်မနှွမ်းရိပ်ပြီးတော့အိပ်ပြက်ဖြစ်ကနောက်ရက်ဒီမှာအနားယူပြီးအိပ်စက်ကြတဲ့အတွက်တရွာလုံးနေရョညရောငြိမ်သက်တိတ်ဆိတ်နေပါတယ်။ကုံစင်းတဲ့တော်ထဲကလည်းဘုန်းကြီးပြန်ပြီးခြင်းပြန်ပြီရှိတော့အင်းရှင်တော်မဲက စွတ်တားထားတဲ့အတွက်မပြောင်းရသည်ပဲရှိပါれ။ဒေါ်မဲကသူမရဲ့သဘောလျောက်တားရသည်မဟုတ်ပဲ။ရွာရှိအเจ้าတကာမုတ်ဆိုးဘူးကြီးဦးဖြူကတိုးလျိုတောင်းပန်ဒေါ်ထယ်နဲ့အเจ้าဆိုက်ရင်စိတ်ဆက်ပြီးပါဟုဒေါ်မဲကိုတောင်းပန်ထားတဲ့အတွက်ကြောင့်ဖြစ်ပါれ။ဒေါ်မဲဟာသူ့ဖြစ်သူအော်လူရဲ့ရဲ့လေကိစ္စပြီးတဲ့အချိန်ကစပြီးတော့အောင်သွဲအလုတ်ကိုစတင်ပြီးလှုပ်ပိုင်းခဲ့ပါれ။မကြီးထယ်ရဲ့စိတ်ကူးမလွဲပါနဲ့။ဦးဖြူဟာဖခင်တရားနဲ့တမာတိနဲ့အเจ้าတကာကြီးပါ။ပစ္စည်းဆိုလေဒီရွာမှာသူကထိတ်တန်းပေါ့။တားသမီးဆိုလို့လေ ွာဦးเจ้าကဥပစင်ဥပဇီရတပါးတည်းရှိတာဥဖြူကအသက်40-50ကျော်၅၀အတွင်းပါမတ်ကြီးထဲနေဆိုရင်အိဘေတူလောက်ပါပဲသမီးကလေးမခင်တီတို့လည်းသူ့သမီးအင်းလိုချစ်ပါမယ်တဲ့သူတို့လည်းမြေယာမြေရွှေငွေပစ္စည်းပြည့်စုံတဲ့သူကိုမငင်းစေချင်ဘူးမတ်ကြီးထဲရဲ့ရှင့်မှလည်းမိမသားသမီးကလေးကလည်းအပြူအရဲ့မှုအော့အုပ်ထိန်လဲရဥဖြူကလည်းသားသမီးမရှိတဲ့မောက်ဆိုးဘူဖြစ်နေရှာတော့ကအိမ်အောင်ထိန်သိမ့်မှုဟာအေးရမယ်လေမတ်ကြီးထဲအနေထိုင်အလောက်ကံစည်းစပ်ပုံအင်မတန်တဘောကြတယ်တဲ့ မခင်တီရလည်းသဘောတူပါတယ်မကန့်ကွက်ပါဘူးကျမလည်းအဖေမရှိတဲ့သမီးမို့အဖေအစားရရတယ်လို့သဘောထားပါမယ်လို့မခင်တီလေးကပြောတယ်ရှင်အဆရှိတဲ့ဆွဲလုံးနှူးလုံးလို့ကြောင်ဒေါ်ထေဟာတော်တယ်ဟုလည်းထင်မိတဲ့အတွက်မိမိမှာပြည်စည်းဥပဒေများစွာမတောင့်လို့ဟိုရေးစာကြီးကြောက်ကြနေရတဲ့အချိန်မှာယခုကဲ့သို့ဥဖျိုးလူမဟုတ်သောပုံသေနဲ့အကြောင်းပါရတာကိုကန့်ကောက်တယ်လို့ပဲယူဆပြီးတော့ဥဖျိုးနဲ့အချင်းရင်းများအဖြစ်မကြခင်မှာကြီးညာလိုက်ပါတော့တယ် ဒါကြောင့်မို့ခင်တီဟာလဲအမေလို့သူကအီရွာမှာအခြေချထားတဲ့အထွန်းသူမဟာလဲစင်းတီရွာသူတယောက်စီရင်ဝင်ခဲ့ပြီးတော့ရာစပုအုံမောင်မသိန်းကလဲဌာနနဲ့ရွာနှမိုင်ခကြီးမြသာကွာဝေးတဲ့အတွက်နေ့စဉ်လိုလိုပဲဆက်ဘင်းဖြင့်လာရောက်လေပက်လီရှိပါတယ်ရွာသူရွာသားတို့ဟာအထူးမတွေ့ကြပဲသူတို့တိဟောင်းကျွမ်းအောင်ပြေး၍လာသည်ဟုထင်မှတ်ပြီးပါတိပါတာနေမိကြပေမဲ့မောင်မသိန်းရဲ့မခင်တီတို့ဟာကြောင်းနေပဲတငယ်ချင်းကြီးပြင်းလာတဲ့အခါမှာတယောက်ကိုတယောက်မြင့်တာကြီးလောင်း၍ ချစ်ပင်ကိုကောင်းကောင်းကြီးစိုက်ပြုခဲ့ကြပြီဖြစ်ပါတယ်။နှစ်ဦးနှစ်ဖက်အမိဒီကလည်းငေပေါင်းကြီးပေါ်တွေဖြစ်တဲ့အတွက်ကြောင့်ငွေကြီးခြောင်လဲတဲ့နေ့တနေ့မှာတတ်နိုင်သရွေ့လှပအောင်မင်္ဂလာဆောင်ပေးမယ်လို့ရည်ရွယ်ထားကြပြီးဖြစ်ပါတယ်။တီတီတို့များတော်ပါပြီ။ကိုကိုနဲ့သာမတွေ့ရင်ဘမနေလို့ဘမအခြေချနေပြီဆိုတာသိရမှာတော့မဟုတ်ဘူး။မောင်ပါသိန်းကခနဲ့တက်တက်ပြောတော့ခင်တီကလည်းအညံ့မခံပဲကိုကိုကတော်တာပါ။တကယ်ဆိုတီတို့သားမိဈေးရောက်သွားနေတာကိုမပြောခဲ့ရရင်တည်ပင်လူတွေကိုဘဲအိမ်ပြောင်းနေဆိုတာပြောခဲ့ပါလား။ ကိုကို့သားမီးရတမင်တက်တက်အပားတင်ပြီးတော့ထွက်သွားတာကိုလူတို့များအဆိုးစုတင်နေတယ်။ဒီလိုမယ်မဲ့ရရပြောမှမောင်ပသိန်းကလည်းသဘောချပြီးတော့ဟဲဟဲပပရဲ့ဟဲ့ဒီလိုရန်တွေ့တာလေးတွေကိုကြည့်ကြည့်ရင်တော့တမင်တက်တက်ရန်ဆရာပါတဲ့။ကိုကိုကလည်းတိတ်တိတ်ထွက်ပြေးတာမဟုတ်ပါဘူး။တနေ့ဒီဘူးလာကြီးဆက်ရမယ်ဆိုတာကျင်းသေးတွေ့ထားလို့အေးအေးစစ်စစ်နေလိုက်တာပါ။အဲ့လိုသားအေးနေ။တနေ့ကလည်းဘုန်းကြီးပြန်มาအော်လူကသူများကိုလူပြိုစကားလာပြောတာတိလာ။လူချားมาဆိုလို့ဒီကဖွင့်မပြောတာ။ဒီမှာကြာကြာနေတော့သားတွေလူပြိုစကားပြောတာခဏခဏခံနေရလိမ့်မယ်။ ဟုတ်တယ်လို့ဆိုရင်မဖြစ်ဘူးကိုကြီးသားသူများပို့တာခံနေရမယ့်အစားကိုပိုင်နာထင်ရှားအောင်မြေမြန်ကြီးမင်္ဂလာဆောင်လိုက်စုနေအောင်အခုပါလာလေတပေါင်းလာကဲတကူလာနှိမ့်မကူခင်ကိစ္စပြီးအောင်ချက်မယ်နောက်တစ်ခါလာရင်ကိုကူမေတော်ရေးပါခေါ်လာမယ်နော်ဒီလိုပြောပြီးတော့ချစ်သူတို့ပါวะပျော်ရွှင်ကြည်နူးနေကြပါတယ်ဒီလိုနဲ့ပဲနောက်တစ်ကြိမ်မောင်ပါသိန်းရဲ့မိခင်ကြီးလိုက်လာပြီးတော့ဒေါ်ထယ်နဲ့လူကြီးချင်းမင်္ဂလာကိစ္စအတွက်ရက်ချိန်းများတတ်မှတ်ကြတဲ့အခါဥဖျိုးကလည်းမိမိသမီးရင်းချာခဲ့သူ ခင်တီနဲ့မောင်မသိန်းတို့ရဲ့မင်္ဂလာကိစ္စကိုတပ်အသည်အကုံကြက်ခံ၍စီမံဆောင်ရွက်ရန်တာဝန်ခံလိုက်ပါれ။ယွာသူယွာသားတို့ကလည်းခင်တီတယောက်အဆိုးရအရာရှိတူနဲ့မင်္ဂလာဆောင်မယ့်အတွက်ကြောင့်နှက်သက်ဝမ်းသာ၍နေကြပါれ။မောင်မသိန်းကလည်းမင်္ဂလာကိစ္စမတိုင်မီအားလတ်ချိန်ရှိသမျှခင်တီတို့အိမ်မှာလာရောက်ပြီးအချိန်ပြုံးနေတာကများပါれ။ဒီလိုနဲ့တနေ့တော့နေဝင်ရီတရအချိန်ခင်တီတို့အိမ်ကိုထွက်လာပါれ။စပိန်ကလေးတစ်စီးနဲ့တာလမ်းမကြီးတန်းလာခဲ့ရင် ပြာတို့ဝင်းကန်ဒီမှာသူစီးလာတဲ့စပင်းဟာတະဇုံတယောက်ကတွန်းလှဲလိုက်တလို့ရုတ်တရက်ဘေးကိုဆောင့်လဲသွားပါတယ်။ခြေထောက်ပြီးတော့ဆောင့်ကျတာတဲ့အတွက်ကြောင့်တစ်ဖက်ကထောက်ပြီးတက်စီမိပြူဟာစပင်းကိုတະဇုံတယောက်ကဆွဲယူပြီးလူကိုလည်းမမြင်ရဘဲနဲ့လမ်းဘေးရှိကြောက်ထဲကိုပြစ်ချခြင်းခံရပါတယ်။ဒါကြောင့်မို့အလွန်အံ့ဩပြီးတော့စပင်းကိုလိုက်ကောက်မိပြူတဲ့အခါမှာအမွှေးဆုပ်ဖွာနဲ့ကြီးမဲနေတဲ့အကောင်ကြီးတစ်ကောင်ဟာမောင်ဘာသိန်းရဲ့ရှေ့ကနေကာယာကြီးကာစီထားတာကိုတွေးရပါတယ်။ မောင်မပသိင်းလည်းထိတ်လန့်ပြီးတော့မိမိခါးချားမှရှိတဲ့ခြောက်လုံးပြူးနဲ့ပြင့်မယ်လို့ယူလိုက်တော့ခြောက်လုံးပြူးဟာခါတိုင်းမိမိခါးမှာပါနေကြဖြစ်ပင်မဲ့တက်တိုက်ဆတ်ဆန်ထိုးနှင်းမှပဲအိမ်မှမိချန်ရည်ခဲ့ပါလေ။ဒါကြောင့်မောင်မပသိင်းလည်းယုတ်တရအားငယ်သွားမိပါလေ။ဒါကြောင့်နောက်ကိုဆုတ်ပြီးတော့ရွာနှင့်လည်းကတ်နေပြီးဖြစ်တာမူကြက်ကြောက်နေပဲရွာကိုအရောက်ပြေးရန်စိတ်ကူးပြီးတော့ခြေကုန်တော့ပါတော့တယ်။မဲမဲကောင်ကြီးဟာမောင်မပသိင်းနောက်ကနေလက်ကြီးနှစ်ဖက်ကိုဆန်တန်းပြီးတော့နီးကပ်စွာလိုက်လာရင်မောင်မပသိင်းလည်း နောက်ကိုလှည့်ကြည့်လှည့်ကြည့်နေအတင်းနှင်ထုတ်ခေယျမကြမီရွာတင်းကိုရောက်လာပါတယ်အတော်တို့တီတီတို့လုံးကြမအောင်ကျုံနောက်ကမဲမဲကောင်ကြီးလိုက်လာတယ်ရှူးရှူးရှာရှာနဲ့ကြောက်လန့်နေကြမောပန်းစွာအော်ပြောရင်းနဲ့ရုတ်တရက်လဲကြပြီးတော့မောင်ပါသိန်းဟာသတိမရတော့ဘဲဖြစ်နေပါတယ်ခင်တီနဲ့တကွအိမ်သားတစုကလည်းပြာကြီးပြာယာနဲ့မောင်ပါသိန်းကိုဝိုင်းဝန်းနှိမ့်နယ်လျက်သတိရအောင်ကြိုးစားပါတယ်မောင်ပါသိန်းကလည်းခေါမကြစကမေးမေးအမြုပ်တစီစီနဲ့တက်နေပြန်တော့ခင်တီတို့ဟာပြာယာခတ်ပြီးတော့မကြံတန့်အောင်ဖြစ်ရပါတယ် တချို့ကလည်းမဲမဲကောင်ကြီးလိုက်လာတယ်လို့ဘာသိန်းပြောသွားတာကိုလမ်းမှာကြားတဲ့လူကကြားတာမို့ဒါဟာပွာကြီးစနစ်ပဲမင်္ဂလာဆောင်တဲ့သူတွေကိုပွာကြီးလိုက်နှောက်ရှက်တတ်တယ်လို့ပြောပါတယ်။ဂျွာမှာထုံးစံကလေးတစ်ခုကဲသူဖြစ်နေတဲ့ကြက်သားကြော်နဲ့ထန်းရည်ဦးကိုအ мян ွှာပြီးတော့ပွာကြီးကိုကြွေးမြီတောင်းမှန်ကြပါတယ်။ဒါပေမဲ့ဘာသိန်းဟာသတိမရတဲ့အတွက်အကျံရခတ်နေပြန်တော့ထိုးအခိုက်မှာတော့တယ်ဟာသွားဝါးတန်းရင်ရုတ်တရက်ကြမ်းကိုဖိနေပေါက်ပြီးတော့ပွာကြီးကငှားကိုရီတရတာမလုံနဲ့ တာပါဖြုတ်ပြလိုက်မယ်နားလေလားဒီကောင်ကငန်းရီစားကိုလာလုတဲ့ကောင်ပဲမတောင်းမှန်နေဟေ့မရဘူးအော်လူးကိုတတ်တယ်လို့တတ်ပြမယ်ငါညှိုးနေတာကြာလှပြီတင်းခါမှာတနတ်ကြီးပတ်ပါလာလို့ကြောက်တာနဲ့မလို့ဝင်တာပဲဒီနေ့မှတနတ်မပါလို့ငါလုရတယ်ခင်တီကငါအင်မတန်ကြိုက်နေတာငါယူမဲ့မိမဘယ်သူမှငါ့အောင်လာမတောင်းမှန်ကြနဲ့ဒီလိုပူးပြီးပြောတော့အားလုံးမျက်လုံးပြူးသွားကြပါတယ်ခင်တီကတော့မိမိရီစားကိုနှိမ့်ဆက်ရမလားဟုဒေါပွားပြီးတော့ ဟဲ့ပေချင်းစုံမွေပေးကైနင်ကလူဘာဝလို့တာင့ဤစားဟဲ့နင်ကတဆေပီပီတဆေလို့မနေပဲဘာလူဘာဝတာရောချင်းတီကမုံမုံနဲ့ဝင်ပြောတော့တဆေပူးနေတဲ့တော်တယ်လက်ခုပ်လက်ဝါးတီးလို့ဟဲ့ဟဲ့ပပရဲ့ရေမောပြီးတော့အမလီတီတီရဲ့ပျော်ပျော်မင်းပြောတာတွေငါစိတ်မဆိုးပါဘူးမင်းတယောက်ကတော့ငါအများကြီးသ í ခံပါတယ်ဖဏတ်နဲ့ချိုက်ရင်တော့ခံမယ့်အကောင်မှာကွာမင်းရောငါကြိုက်တာတွေကိုလေအတုံးလိုက်အက်စ်လိုက်ပြလိုက်ချင်းနေတီတီရဲ့မင်းကငါ့ကိုတောသားရဲ့လို့အဖက်မတန်ဘူးထင်လား ဟေ hey, e le, းမင်းလေးနော်ငါ့ကိုတော်တော်နိုင်နေတဲ့ကောင်မလေးပဲမရဘူးကွမင်းကငါဇွတ်อยู่ရလိမ့်မယ်တီတီတို့တို့ပြောရင်တီတီဟာဆက်ဆက်တုံမြဒေါသထွက်ပြီးတော့မျက်ရည်တွေကျလာပါတယ်ဘာသိန်းကလည်းသတိမရအသေးကဲ့သို့ဖြစ်နေရာရွာသူရွာသားတို့ဟာလည်းဘယ်နည်းနဲ့ခုခံရမှာကိုမပြောနိုင်လက်မှိုင်ချရမလို့ဖြစ်နေကြပါတယ်သူ့အခိုက်မှာဦးဖြိုးကအကြံရတဲ့အတွက်ဘာသိန်းရဲ့မိခင်ထံကိုအချိုးအချောင်းအမျက်စည်လှုပ်ပြ ोसी ပြီးတော့ ပွားကြီးကြောက်တဲ့၆လုံးပြူးကိုပါယူခဲ့ရမှားချလိုက်ပါတယ်။အိမ်မှာလဲပွားကြီးနဲ့ခင်တီဟာတလဲစီရန်ဖြစ်နေကြရကရွာသူရွာသားတို့ကလည်းခင်တီကိုပွားကြီးအသည့်အလဲပိုးနေကြောင်းနဲ့ဘုံကြီးပြန်အတွင်ကအော်လူတေရခြင်းမှလဲပွားကြီးလက်ချက်ဟူတိပြီးဘာသိင်းလဲအော်လူကဲတို့တီသွားမှကိုများစွာစိုးရင်ထိတ်လန့်နေကြပါတယ်။ဘာသိင်းရဲ့မိခင်ဒေါ်လေးကြီးကတားအောင်းကိုကြားရတော့ကောင်းမီလောင်တို့လျှောက်ပြပြတလဲလဲဖြစ်ပြီးငုံကြီးချက်မှနဲ့ဖြစ်နေတာမှူဌာနရှိသူများကဝိုင်းဝန်းမေးမြန်းကြပါကြ။ ကဲကဲအတော့ငုံနေလို့မပြိဘူးတော်သားတစီကြောက်တဲ့၆လုံးပြူးယူပြီးတော့ဘယောကဆရာတယောက်ပါပင့်သွားမှဖြစ်မယ်။ကြာရင်လက်လွန်ကုန်လိမ့်မယ်။ထို့သူပြောပြီးတော့တချို့ကလည်းဝန်တော့ကြီးတူဦးအိမ်မှာအထက်လန်းဆရာကြီးတယောက်ယောက်နေတယ်။အစင်သိန်းဒီကကာနဲ့အ мян သွားပင့်။ဒီလိုပြောကြတော့ဒေါ်လေးကြီးလည်းပြာကြီးပြာရာနဲ့ဆရာကြီးထံကိုလာရောက်ပင့်ခေါ်တော့ဆရာကြီးလည်းတပေရင်ကိုကိုလေးကိုစေဝါလက်ဖွဲ့အ송ပေးအပ်ပြီးလိုက်ပါစေပါတဲ့။ကိုကိုလေးဆိုတဲ့ကျွန်တော်လဲဒေါ်လေးကြီးတို့နဲ့အတူစင်သေးရွာကို ကားနဲ့အမြန်လိုက်ပါလာခဲ့ရပါတယ်။ရောက်လင့်ရောက်ချင်းပဲဒေါ်လေးကြ ओ, ီးကလူသေးကဲ့သို့ဆင်းဆင်းကြီးဖြစ်နေတဲ့သူ့ရဲ့သားကိုဖက်ပြီးအတွင်တွင်ငိုနေပါတော့တယ်။ခင်တီကလည်းမျက်ရည်စက်လန်နဲ့ခတ်ကြပြီးတော်တော်ရဲ့ကိုကိုအသက်မရှိသေးရလားကြည့်ကြပါအောင်။ဒေါ်ထေမှာဝင်ပူးနေတဲ့တစီပွားကြီးကလည်းဟောခြောက်လုံးပြီးတနက်ကြီးပါလာပြီ။ငါသွားတော့မယ်။ဒီလိုပြောဆိုနှုတ်ဆက်ပြီးတော့ထွက်သွားပြီးဖြစ်တော့အပူးခန့်ရတဲ့ဒေါ်ထေကလည်းကြီးတီးကြောင်တောင်ဖြစ်လို့နေပါရဲ့။ ကဲကဲမငူကြနဲ့အုံဆေရပါလာတယ်မဟုတ်လားဆရာလေးရဲ့တဆိတ်လုတ်ပါအောင်အတ္တမှရှိသေးရဲ့လားကျောင်းတကာကြီးဦးဖြိုးကပြောမှာကျွန်တော်လဲဆရာကြီးပေးသနာလိုက်တဲ့ဆေးဝါးလက်ဖွဲ့များနဲ့ထုံးစံအတိုင်းမောင်မဘသိန်းကိုပြုစုကုသတဲ့အခါသူတည်ကဲသူဖြစ်နေတယ်မောင်မဘသိန်းကအသက်ဝင်လာသလိုရုတ်တရက်လှုပ်ရှားညှဉ်းညူလာပါတယ်လူနာရှင်များကလည်းအတော်ကလေးအာတက်ပြီးတော့ဝိုင်းအောင်ကြည့်ရှုနေစဉ်ကျွန်တော်လဲဝတ္တရားအတိုင်းအမောင့်ဘယောကရှင်ကိုအမိန့်ပြန်ပြီးခေါ်လိုက်တော့တဆိတ်ပွားကြီးလဲဒေါထဲကိုဝင်၍စီးပါတယ် ဦးလာကြီးရဲ့ဆရာရဲ့ချမ်းသာပြီပါဗျာကျွန်တော်မခင်တီကိုကြိုက်လုံလို့လို့ရတာပါတို့တို့ဆိုပြီးတော့ရှေခိုးတောင်းမှန်ပါတယ်မင်းကလူမမဟုတ်ပဲဘာဖြစ်လို့လူသားကိုကြိုက်ရတာလဲမင်းကြိုက်လို့ရောစက်မမှမတူပဲဘယ်ဖြစ်နိုင်မှာလဲကွဒီတော့တို့တို့ဟာတို့မင်္ဂလာဆောင်ဖို့စီစက်ထားတာကိုမင်းကလာပြီးမှနှောက်ရက်ပါနဲ့ကျွန်တော်တီတီကိုကြိုက်လုံလို့ပါဆရာရဲ့ချမ်းသာပြီပါစက်မတူလို့မ냐နိုင်ပေမဲ့သူများနဲ့ຢູ່တာတော့မကြည့်နိုင်ဘူးမပေါင်းရပေမဲ့တီတီအပြုဘွားနဲ့နေရင်ချိန်ရပါတယ် ကဲရှာရှိမနေနဲ့မင်းအဆွဲကိုပြန်နှုတ်လိုက်မနှုတ်ပြရစင်းနေစရာ ये နှုတ်လိုက်ရင်ခင်းဒီ ਉ တီကောင်ယူလိုက်မယ်မနှုတ်ပြရစင်းနဲ့ဟိတ်ကောင်မနှုတ်ဘူးလားနှုတ်မလားဒီမကြည့်စမ်းမနုတီဟာအင်းမင်းကောင်းမော်တင်လိုက်တာနဲ့ဆက်ကြပါလားအပြင်ကိုရောက်သွားမယ်ဆိုတာမင်းသိတယ်မဟုတ်လားတိပါရစရာ ये ချမ်းသာပြီပါအဲ့ဒီအင်းကိုမြင်ယုံနေရင်ကျွန်တော်မပူလောင်လှပါ비အေးပူရင်မြမြနှုတ်ဟိုမှာမလှုတ်နိုင်ဘူးမြမြနှုတ်ကွာ ကိုယ်တိုင်နဲ့မိမျိုးတိုင်းဖာမူတိုင်းကျန်းကျန်းမာမာဖြစ်အောင်လုပ်။ဒီခန့်မှဆရာရေမနှုတ်ပြရစင်းနဲ့။ကဲမင်းမနှုတ်ရင်ငါကငါဖြीလိုက်နိုင်တယ်နော်။မင်းတန်မင်းပြန်မခံချင်ရင်ကိုယ်တိုင်နှုတ်။ငါနောက်ထပ်မပြောဘူး။ဒီတော့တစီပွားကြီးကအမလီခင်သည်ရေမင်းကမချစ်ပေမဲ့ငါကတော့ချစ်လိုက်ရတာလေ။မင်းတဲရက်ဆက်တဲ့မိန်းမပါလား။ပွားကြီးပွားကြီးမင်းကန်ဆိုးတဲ့အကောင်နော်။ လူချင်းသားဆိုရင်ဆက်ရှင်မင်းကြီးဖြစ်ပါစီငါမကြောက်ဘူးကွတီတီရဲ့မရရတဲ့ नी နဲ့ယူมาပဲແກ້ပါສ ਿਆ ແຍສ ਿਆ ລະແລະກະອິນຍິຊ້າလိုက်ပါတော့ເຈົ້າອຈານວ່າຊູ້ຕົມຸမຢ່ານໄດ້ໃນບະວ່າແລະຊ່ອຍလိုက်ပါບີ້ດາເບັມເຖືໂຕມິງລາຊ່ອງມີເລມຍາພຽງດີຍວາມາມະນີပါຊີນະເບຍຈັນບໍ່ຈິວໍມູວັນແນ່ເດຍເບຍດີລູပြောບີ້ອະສີປွားຈີ້ເລຕິຮີຮີໂງບາໂລເດເຮ യ് ໆອະລ້ານເຕມມະນີເນພຽງແລະແມມໆພີ່ແມມໆໜົກໂຮມາເວດນາຂັນຍາດແລະລູຈາຫຼະບີ້ เกเกพี่บาบ่เสียเยพี่บาบ่ติติเยจกละชอบไหลไปเนาะเกเสียแล้วจนหล่นป่ารอเอ้หล่นเลยดาใบเมงาอกฤตถาทวาคินติโรกูเบรอมมามาหล่อเฉบปาบูสู่ดากฤตปิ้วมาปิ้วบาเรเสียเยเบรอมมามาหล่อเฉบปาบูเกดาเพียงแลตวารอหนาถะมาจ้ายาซีเนเนาะโอเคบาเสียเยหนาปูตะสีปั่วจีเลยถั่วตวาบาเรมองบาติ้งเลยอก้าวปกฤติใดถ่าถ่ายลาบาเรมองบาติ้งเนี่ยคินติหยา တော်လေးကြီးတော်တယ်ဥဖြိုးနဲ့ရွာသူရွာသားတို့အားလုံးကျွန်တော်ကိုကျေးဇူးတင်မဆုံးတော့ပြီဖြစ်ပါတယ်။မင်္ဂလာဆောင်မိရက်ကလည်းများစွာမလို့တော့တဲ့အတွက်ကျွန်တော်အားမင်္ဂလာပြုမိနေသည့်ပျော်ပျော်ပါပါနေသေးဟန်အတန်အသင့်တောင်းတကြပြီမင်းကျွန်တော်မှာတော့ကျေးဇူးရှင်ဆရာကြီးနဲ့မြောက်ပိုင်းရှမ်းပြည်နယ်ကိုခရီးထွက်မိဆက်ဆက်ဖြစ်နေတာမို့မနေနိုင်တော့ပဲနောက်တနေ့မှပြန်ခဲ့ရပါဗါဒကြောင့်လဲမောင်ပါသိန်းနဲ့ခင်တီတို့အကြောင်းကိုနောက်ထပ်မချရပဲတတော်ကြာနေခဲ့ရကနိနောက်တစ်နေ့ရှမ်းပြည်နယ်ကအပြန်မှာတော့ စည်းပင်ကြီးပူရာမှာသားငယ်လေးတစ်ယောက်ကိုခြီးပွေ့လာတဲ့မောင်မာသိန်းတို့လင်မယားနှစ်ယောက်ကိုတွေ့ရပါတယ်။ဒါကြောင့်မို့ရှေဟောင်းနှောင်းပြစ်တွေကိုမေးမြန်းကြည့်တော့နှောက်ပိုးတစီပွားကြီးဟာထိုအခါကဆားလို့ညင်သွားပြီးတော့ခင်တီတို့ကမစူတာနဲ့အချားရွာသူရွာသားတို့ကောင်နှောက်ရခြင်းမပြုတော့ကြောင်းနဲ့၎င်းတို့ပွေချီထားတဲ့သုံးလာသားကလေးကိုလည်းပွားကြီးဝင်စားတယ်လို့လူတိုင်းကပြောဆိုနေကြကြောင်းကြားသိခဲ့ရပါတယ်။ဟုတ်ကဲ့ပါခင်ဗျာဒီနေ့ညတင်ဆက်ပေးခဲ့တဲ့နှောက်ပိုးတစီဆိုတဲ့ นี่แหละเตยหาตา zlelan นี้ก็รอဒီมาပဲပြီးဆုံး납ีဖြစ်ပါတယ်ခင်ဗျာအပိနာဆင်ခဲကြရတယ်ပြိတတ်မြာအလုံးကိုဂျေစုအထူးပဲတင်ရှိပါတယ်ခင်ဗျာ